general user form ဒီထဲမှာ user form လေးရှိတယ်အဲ့ဒါဘယ်လိုလုပ်လဲဆိုလို့ရှိရင်ဒီမှာကျွန်တော် insert တဲ့ဒီမှာ user form ဆိုတာရှိတယ်နော်အဲ့ user form ရှိတယ်ဒီ user form ကိုကျွန်တော်တို့ဒီလောက်ဆွဲချဲ့လို့ရတယ်ပြီးရင်ဒီမှာ run လိုက်ဒီမှာ user form ပေါ်လာတယ်ပေါ့နော် user form ပေါ်လာတယ်ပြီးရင်အဲ့ဒီ user form မှာကျွန်တော်တို့ဘာတွေထည့်မလဲထည့်လိုက်ရတဲ့ဒီမှာ two box လေးရှိတယ်ပေါ့နော်အဲ့ two box ကိုကျွန်တော်ကအဲ့ two box ကိုဆွဲထည့်မယ်ပေါ့ဆွဲထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒါဆိုရင်ဒီမှာ label ပေါ့နော် label ဆိုဒီမှာ text bar ဒါ label ဆိုတော့ label ကိုပေးမယ်ပေါ့အဲ label မှာဆိုရင် label ကခက်သေးသေးပဲလေ label မှာကျွန်တော်တို့ name ပေါ့သူဒီမှာ name နေရာမှာပြင်လိုက်အနေနဲ့ name အဲ့ဒါခေါ်လိုက် name အဲ့ name ကကျွန်တော်တို့နောက်ကွယ်မှာဒီအသွေး property လိုမျိုးဖြစ်တယ်သူ့ property ဆိုတော့သူ့ရဲ့ name တစ်ခုရှိသေးတယ် caption ဖြစ်မယ်ဒီထဲမှာဆိုလို့ရှိရင်ဒီမှာ caption label 1ဆိုတဲ့ဟာကိုပြင်လိုက်ရင်အတွင်းထဲကနေ name any name အဲ့ဒါခေါ်လိုက်ဒီမှာ name ပြောင်းသွားပြီname ပြောင်းသွားဆိုရင်ဒါသူ့ရဲ့ property လေနော်သူ့ရဲ့ property နောက် right click ထားပြီးမှသူ့ရဲ့ property ခေါ်လိုက်ဒီကိုရောက်သွားတာသူ font size ဘယ်လောက်ပေးမလဲပေါ့နော်ကျွန်တော်အဲ့လိုမျိုးအကုန်ပြောလို့ရတယ်ပေါ့နော်သူ့ရဲ့ property ဆိုရင်ကျွန်တော်သူဘတ်ကာလာမှာလည်းကိုကြိုက်တဲ့အရောင်လေးရွေးလို့ရတယ်ပေါ့နော်ဘတ်ကာလာမှာဒါလေးကိုပေးလိုက်မယ်အဲဒါဆိုရင်ကျွန်တော်တို့ font color မှာဆိုရင် auto size ကို2ပေးလိုက်ရင်သူရဲ့ name ရှိသလောက်ပဲဖြစ်တယ်ပေါ့နော်ဒါသူ့ရဲ့ property လေးကိုလုပ်တဲ့ဟာပေါ့ပြီးလို့ရှိရင်ဒီမှာ left ကိုset နှစ်တဲ့ left ကို set နှစ်မဟုတ်ဒီမှာကျွန်တော် tab align center ဆိုတာပါတယ် tab align center ဒါကျွန်တော်တို့ user ဘောင်မှာထပ်ပြေးလို့ရမျိုးပေါ့ဒီကောင်ကိုဒီနာမည်ကိုအလဲပေးမယ် font size ကြီးမယ်သူပိုးပေးမယ်14ပေးမယ် okay ပေးမယ်ဟုတ်ပြီဒီလိုလေးပြန်ချုပ်မယ်ဟုတ်ပြီဒါ name ပြီးရင်S command name အဲ့ဒါခေါ်ဒီကောင်ပြီးရင် control C V တခါချတယ်ပြီးရင်ဒီမှာချနေပြီးရင်ဒီမှာပါလဲဆိုလို့ရှိရင်ကျွန်တော်တို့ဖုန်းနံပါတ် PHONE ဖုန်းနံပါတ် NUMB နံပါတ်ဒါခေါ်နေရယ်ဖုန်းနံပါတ်ရယ်နောက်မှကျွန်တော်တို့ text box လေးထားမယ်ပေါ့နော်ဒီနဲ့ text box တို့ C V text box သူဖြည့်မယ်ပြီးလို့ရှိရင်ပြီးရင် control C V ဒီမှာအဲ့လိုမျိုးသူ့ကိုတင်ဝင်ရေးတာပေါ့နော်
phone number နေရာမှာ CIDY reference ပေါ့နော် preference phone number preference မှာကျွန်တော်တို့ကဘာထားမလဲဆိုလို့ရှိရင်နည်းနည်းကြီးရရ test box ဆိုတော့ test box ပဲထားလိုက်မယ်နော်သူ test box ကိုနည်းနည်းလေး reference လေးနည်းနည်းလေးကြီးပေးလိုက်မယ် test box ပြီးလို့ရှိရင်အဲ့ဒါကို control C ပြီးအဲ့ဒီမှာထားပြီးရင်ဒီကရှင်ကတင်တာ DINNE တင်တာ PREFERENCE preference တင်တာ preference မှာကျွန်တော်တို့ drop down လေးပါတယ် combo ပေါက်လား list ပေါက်ကိုထည့်မယ်ကျွန်တော် list ပေါက် list ပေါက်တော့မဟုတ်ဘူးလားဖြစ်လား no drop down လေးပါတယ်ဟာလေနော် combo ပေါက်ကပါလဲဒီလိုကတော့ပါတယ်တဲ့ပြီးလို့ရှိရင်လူတယောက်ရဲ့တပ်ပုံထဲမှာဖြစ်တဲ့သူဒီဘက်မှာတပ်ပုံကိုဖန်ခိုင်းထားတယ်ပေါ့နော်အဲပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာဟိုပေါ့ date လေးတွေထည့်လို့ရသေးရပေါ့နော် date ဆိုတော့ဒီမှာ control C ပြီးဒါသူထဲမှာထည့်ရမယ်ဥစ္စာတွေပေါ့ထည့်မရသေးဘူးလို့တော့ကျွန်တော်ဒါဟိုလောက်တာပေါ့နော်ဒီကောင် right click ပြီးရင် rename ကဒီဘက်မှာပဲတွားရတော့မယ် C question date ကတော့တကယ်တော့ date ခေါ်ရှိတယ်ဒီ date ဆိုပြီးတော့ date ပြီးရင်ဒီနံပါတ်နံပါတ်ရဲ့ဖုန်းနည်းရဲ့ဖုန်းနံပါတ်ရဲ့ CD reference မြို့ reference တင်တာ reference ရဲ့ date ရဲ့ ရက်စွဲရဲ့ပြီးလို့ရှိရင်ဒီနောက်တစ်ခုကကြတော့ do you has a car ပေါ့နော် yes no ဖြေခိုင်းလိုက်မယ် do you has a car ဆိုပြီးတော့ရှိမယ် do you has a car အဲ့ဒါကပြီးဒီမှာ date ဆိုတော့ date format က combo ပေါက်ဆိုဒီကောင်ကိုတုံးထားတာတကယ်တော့frame နေရာမှာကျွန်တော်တို့ကဟိုအထည့် frame 1နေရာမှာproperty frame 1နေရာမှာ စီယာကာပေါ့နော်စီယာကာဆိုပြီးထည့်လိုက်တယ်အဲ့လိုမျိုးကားထည့်ပြီးသွားလို့ရှိရင်သူရဲ့ stem မှာဟိုလေးထည့်တယ်ပေါ့နော်ဒီပေါက်လေးထည့်တယ်အဲ့မှာစီယာကာတော့ yes no ပေါ့နော် yes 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 Windows C please oh no yes no ဟုတ်ပြီပြီးလို့ရှိရင်yes no ပြီးသွားပြီဆိုရင်ဒီကောင်ကိုကျွန်တော်ပိတ်ပြီးရင်နောက်အောက်မှာဟုတ်ပြီနောက်တစ်ခုကဒီ spin button လေးရှိအောင်မယ်spin button လေးနဲ့သူရဲ့3နည်းလေးတော့ရှိရလေเนาะကျွန်တော်တို့3နည်းလေးတွေရှိတယ်နောက်ပြီးကြတော့ဒီ list box လေးတွေရှိမယ် date ဒီမှာလာရှိမယ်ရက်လာနှစ်ပေါ့နော်အဲ့လိုမျိုးရွေးပေးနေရတယ်နော် yes လာနှစ်ပြီးလို့ရှိရင်ဒီဘက်မှာစစ်ပြီးအောင်သွားမယ်ဒါဒီလိုသွားတယ်ဒါအကြမ်းမြင်ပေါ့နော်
အကြမ်းမြင်ပြီးလို့ရှိရင်နောက်တစ်ခုကဒီအောက်မှာbutton တွေရှိမယ် command button ကဒီနမှာအရင်ကကျွန်တော် save မယ် save to save ပြီး save ရယ် delete ရယ် control save ပြီး edit ရယ်နော် save ရယ်ဒီ save ရယ် delete ရယ် edit ရယ် edit ရယ်ဟုတ်ပြီအဲ့တော့ဒီကောင်လေးကိုကျွန်တော်တို့ run ကြည့်လိုက် run လိုက်ဒီလို user ပုံစံလေးရလာပြီပေါ့နော်အဲ့ဒါကိုမှကျွန်တော်တို့က coding အနေနဲ့ဝင်ရေးပြီးတော့မှသူ့ရဲ့နောက်ွယ်မှာအခုကျွန်တော်တို့ကဒီမှာ save ဆိုအောင်နှိပ်လိုက်ပြီဆိုတာ ਨੇ ဒီမှာ save 1 2 3 4 5 6 9ဒီ9ခုကဒီနောက်ွယ်မှာရှိတယ်ဒီ table ရဲ့ဇာတ်ကွက်တွေထဲမှာတွားပြီးတော့မှသူကဝင်သွားမှာပေါ့အဲ့9ချက်အချက်လက်9ချက်1 2 3 4 5 6ခွန်အဲ့9ချက်ကပထမ save တစ်ခါနေရင်ဝင်တယ်9ခါတစ်ကြိမ်ပြီးလို့ရှိရင်ဒုတိယတစ်ခါ9ခါတစ်ကြိမ်လူတစ်ဦးတစ်ယောက်2ကြိမ်3ကြိမ်အဲ့ဒါမှကျွန်တော်တို့ဘယ်လိုလုပ်လဲဆိုလို့ရှိရင်ဒီ delete လုပ်မယ်ဆိုလို့ရှိရင်သူက delete လုပ်ဖို့အတွက်သူဒီတခုရှိရမှာပေါ့နော်ရှားတဲ့တခုရှိရမယ်ဒါ UI နဲ့ပြန်ပြောင်းလို့ရတယ်ဗျာ UI နဲ့ပြန်ပြောင်းလို့ရပြီးလို့ရှိရင် edit လုပ်တယ်ပေါ့နော် edit လုပ်တယ်အဲ့လို edit လုပ်မယ်ဆိုရင်အဲ့အကြောင်းအပြောင်းလိုက်နောက်တစ်ခုကကျတော့ဒီခုနနောက်က table AZ ဆိုတာဒီကျွန်တော် MySQL တို့ SQL တို့ ਨੇ ချိတ်ဆက်ထားတယ်လို့မျိုးပဲသူကလည်း SQL ဆိုတာလည်း database ပဲဒီ AZ မှာလည်းသူဥစ္စာလည်း database ပဲအဲ့လိုမျိုးသူက run တဲ့အနေအထားမျိုးပေါ့ဒါကတော့ user form ကိုဘယ်လိုအသုံးပြုမလဲဆိုတဲ့ဟာမျိုးပေါ့အဲ့လိုမျိုးပြောချင်တာဖြစ်တယ်ပေါ့နော်ဒီလောက်ဆိုရင်တော့ဒါ user form တစ်ခုကိုဘယ်လိုလုပ်လဲဆိုတဲ့ဟာကိုတော့သိလောက်ပြီလို့ထင်ပါတယ်ပေါ့နော်ဟုတ်ဒါနမူနာပုံစံလေးဒါ UI ကိုကြိုက်တာတို့ပြောင်းလို့ရတယ်ပေါ့နော်အဲ့ UI ကောင်းတာလေးဘယ်လိုလဲဆိုတော့ကျွန်တော်ပြမယ် UI for VBA ပေါ့နော် UI for VBA မှာကျွန်တော်တို့ Excel VBA နဲ့လုပ်ပြီးတော့မှ UI လေးတွေကိုလှပနေအောင်တိဆောက်ထားတဲ့ဟာမျိုးလေးတွေရှိတယ်ပေါ့ဓာတ်ပုံတစ်ခုပြမယ်ဒါမျိုးလေးတွေနော်ဒီမှာဒါမျိုးလေးတွေသူများတွေ Excel for VBA ဆိုပြီးတော့ဒီမှာဒါ Excel နဲ့ပဲ UI UX Excel ရဲ့ database ကသူတို့ Microsoft Access database ကိုသုံးထားတယ်ပေါ့နော် MySQL နဲ့မချိတ်ဘူး MySQL နဲ့ချိတ်တဲ့နေလဲကျွန်တော်ဗီဒီယိုတစ်ခုတင်ပေးပါဦးမယ်နော် MySQL နဲ့ Excel နဲ့ချိတ်ပြီးတော့သုံးနေဥစ္စာကိုလည်းကျွန်တော်မြန်မာမှုပြုနေတာပေါ့ဗျာပြန်ပြီးတင်ပေးပါမယ်ဟုတ်ကဲ့ Pinterest မှာသွားရှာရင်တော့ပို့ပြီးလာတယ် demo လေးပေါ့ UI လေးသုံးနေတာမျိုးပေါ့နော်အဲဆိုရင်တော့ကျွန်တော် user form တစ်ခုကိုဘယ်လိုလုပ်လဲဆိုတာတော့သိသွားတော့ပါပြီ